တကဘာလုံးကဂိမ်းလောကသားတွေကြားမှာအံ့ဩစရာအကောင်းဆုံးနဲ့နလန်ထူလာနိုင်ခဲ့တဲ့ဂိမ်းတစ်ခုရှိပါတယ်။ဒါကတော့ No Man's Sky မှာ2016ခုနှစ်တုန်းကအားနည်းချက်ပေါင်းများစွာနဲ့ထွက်ရှိလာခဲ့ပေမဲ့လည်းအခုချိန်မှာတော့စိတ်ကူးရင်အာဃာတစွန့်စားတဲ့ဂိမ်းတွေထဲမှာအကောင်းဆုံး Open World ဂိမ်းတစ်ခုဖြစ်နေပါပြီ။ဂိမ်းထဲမှာစူးစမ်းရှာဖွေဖို့အတွက်စကြဝဠာထဲမှာတီးတန့်ကြိုပေါင်း18 quadrillion ကျော်ရှိပါတယ်။ဘယ်တော့မှရှောက်လို့မကုန်နိုင်တဲ့ပမာဏပါ။ Loading screen လုံးဝမရှိဘဲနဲ့အာဃာတရဲ့ဂျိုတစ်ခုကနေမျက်နှာပြင်ပေါ်တက်ရိုက်မောင်းပြီးစဉ်းစားနိုင်တာဖြစ်ပါတယ်။အာဃာတထဲရာတဥတို့ဆိုးဝါးမှုတွေကိုတိုက်ခိုက်ရင်းနဲ့ကိုယ်ပိုင်အာဃာတစကန်တွေကိုလည်းစိတ်ကြိုက်တည်ဆောက်နိုင်အောင်မှာဖြစ်ပါတယ်။ပိုပြီးမိုက်တာဒီဂိမ်းရဲ့ developer တွေကအမြဲတမ်း free update ပေါင်းများစွာပေးရှိနေတာဖြစ်ပါတယ်။နောက်ဆုံးထွက်လာတဲ့ Swarm update မှာဆိုရင်လည်းစကြဝဠာကိုဖျက်ဆီးမဲ့အာဃာတပုံမှန်အနေနဲ့ကစားသမားအလုံးစုပေါင်းပြီးတော့မှကမ္ဘာလုံးအတိုင်းအတာနဲ့စစ်ပွဲကိုဆင်နွှဲရမှာဖြစ်ပါတယ်။အတက်ပါဝင်လာတဲ့ Vino Arena မှာလည်းထူးခြားတဲ့အာဃာတသားရေးတွေကိုဖမ်းယူတိုက်ခိုက်ခိုင်းလို့ရပါသေးရဲ့။ဒါ့အပြင်ဂိမ်းဟာ PC, PlayStation, Xbox, Nintendo Switch တို့တွေမကဘဲနဲ့ VR ပါဆောက်လို့ရဖြစ်ပါတယ်။ Cross Player တို့ကိုယ်တငယ်ချင်းပဲဆက်နဲ့ပဲဆော့ Multiplayer ဆိုပြီးအာဃာတထဲစွန့်စားတွားလာလို့ရတာဖြစ်ပါတယ်။အကယ်၍တရားအာဃာတစွန့်စားခန့်တွေကိုတဘောကြပြီးကိုပိုင်ကဘာတစ်ခုတိဆောက်ချင်ရင်တော့ No Man's Sky ကိုလက်မလို့တင်တဲ့ဂိမ်းတစ်ခုပါပဲဒီဗီဒီယိုတဘောကြရင်တော့ like and subscribe လေးလုပ်ထားဖို့မမေ့နဲ့အောင်နော်နောက်ထပ်ဂိမ်းတွေကိုဗီဒီယိုတော့နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်